အဲ့လူရဲ့အလောင်းဟာ လမ်းလေကောင်းမှာလဲလျောင်းနေပါတယ်။ သူကထရက်ကားနဲ့ကားတိုက်မှုဖြစ်ပွားခဲ့တာပါ။ သူ့ကောင်းကထွက်တဲ့သွေးတွေဟာ နေရာအနှံ့ပြောင်းကျနေပါတယ်။ အဲ့လူရဲ့ပါးစပ်နဲ့မျိုးလုံးကတော့ပွင့်နေပါတယ်။ ရင်ကောင်တချို့ကလည်းပါးစပ်ထဲဝင်နေပြီးတော့ တချို့ကတော့သွေးစာသွေးနာတွေပေါ်မှာနားနေကြပါတယ်။ ဆိုးရတဲ့ရင်တိုင်မှုဖြစ်ခဲ့တာထင်တယ်။ဟုတ်တယ်ထရက်ကားနဲ့တိုက်တာခရက်ကားမောင်းတဲ့သူကတိုက်ပြီးရတယ်ထွက်ပြေးသွားတယ်လေ။ရဲခေါ်ကြပါအောင်ဟာခေါ်တာကတနားရီလောက်ရှိနေပြီ ခဏနေရောက်လာလိုက်မယ်ဖြတ်သွားဖြတ်လာတွေကလူသေးအလောင်းကိုမြင်တာနဲ့နှာခေါင်းကိုလက်ကင်ပေါ်နဲ့အုပ်ပြီးတော့ဝေးဝေးရှောင်ကြပါတယ်တိတ်မကြခင်ပါပဲရဲကားတန်တွေရောလူနာကားတန်တွေပါကြားလိုက်ရတယ်အလောင်းခွဲစိတ်စစ်စေးရုံကိုပို့မလားအနီးဆုံးနာချီပန်စေးရုံကိုပဲပို့ကြမလားရဲတွေကအလောင်းကိုလူနာတင်ကားနဲ့တဲပြီးတော့စေးရုံကိုပို့လိုက်ကြပါတယ်တေဆုံးသူရဲ့ဆွေမျိုးတွေကိုဆက်သွယ်နိုင်
ဆက်သလိုစိတ်အောင်ကိုလည်းလာမကြည့်ရဘူးကြည့်ရတာဒီမှာနေရဲ့ဆွေမျိုးတယောက်မှမရှိဘူးထင်တယ်အလောင်းကစိတ်အောင်မှတောင်းတနေတာနှစ်ရက်ကျော်ခဲ့ပြီမဲ့လည်းဘယ်သူမှရောက်မလာခဲ့ပါဘူးဒါကြောင့်ပဲရဲတွေကိုယ်တိုင်ကပဲအလောင်းကိုမိတချို့ပေးရမှာပါဂျန်နကီလို့ခေါ်ရတဲ့အမျိုးသမီးတယောက်ကအမည်မသိအလောင်းတွေကိုမိတချို့ပေးနေကြပါရဲတွေကသူမစီကိုရောက်လာပြီးတော့ဆွန့်ပစ်အလောင်းကြောင့်ပြပြလိုက်ကြပါတယ်ဟုတ်ကဲ့ပါဒါဆိုရင်ခဏစောင့်ပါအောင်ကျွန်မလိုအပ်တာကြီးပြင်ဆင်လိုက်အောင်မယ်။သူမကအတူပါအတွက်လိုအပ်တာတွေကိုပြင်ဆင်လိုက်ပါရယ်။မိသချို့ဖို့အတွက်လည်းလောင်းကိုမုံမှန်လိုက်ပါရယ်။ရဲတွေကလူသေးလောင်းကိုတာယာပေါ်မှာတင်ထားလိုက်ပါရယ်။ဂျန်နကီကမိရှို့ဖို့လုံးနေလုံးမှာပဲလူသေးရဲ့မျက်နှာကိုလှမ်းကြည့်မိလိုက်တယ်။အဲ့လူရဲ့မျက်နှာကိုမြင်တာနဲ့ဂျန်နကီရဲ့နှလုံးခုန်လုံးတွေကပုံမြင်လာပါတော့တယ်။ဂျန်နကီကလည်းအလောင်းကိုမိရှို့ပြီးတော့အရင်တုန်းကအကြောင်းတွေကိုပြင်မြင်လာမြောင်မိပါတော့တယ်။တရခုံကတက်တွေတောင်းနေတယ်။ငါမှတက်တွေရှိတယ်။ဒီမီးကငါမီးပဲဒီမီးကရမဟာဆင်းပိုင်တာပါဆရာစကားနဲ့တည်းရမဟာဆင်းပိုင်တာဖြစ်သွားပြီလားကျမတို့ကဒီမီးမှာမျိုးစင်စတိနဲ့တွေစိုက်ပြိုးလာတာပါကျွန်တော်တို့အဖို့အဘေးတွေအကုန်လုံးရဲ့သွေးတွေချွေးနေထိမ့်နေလာခဲ့တဲ့မြေပါကျွန်တော်တို့ပိုင်ခဲ့တာနှစ်တွေအများကြီးရှိခဲ့ပါပြီဒါဆိုရင်စားချုပ်စားတမ်းတွေပြပါစားချုပ်တွေကဘာမှသိမ်းထားပြီလည်းမသိဘူးရှာရအောင်ပါအရာငါတို့ဘိုးဘေးကမင်းတို့တင်းနဲ့ဆိုင်လို့ရအောင်ပေးခဲ့တာကွမင်းတို့ကိုအစီကံနေနဲ့ပေးခဲ့တာငါနာမည်ကရာမဟာဆင်းလို့ခေါ်တယ်မင်းတို့သိလားရာမဟာဆင်းကရဲတွေကိုလည်းပိုင်ပါတယ်ရဲတွေကသူ့မြေပေါ်မှာပဲစကန်းချထားတာပါသူကအခုလဲဂျာနကီရဲ့ယောက်ျားဟီထရန်ရဲ့မြေကိုမျက်စိကျနေရပါအဲ့မြေပေါ်မှာတိုက်ခန်းဆောင်ကျင်နေရပေါ့ဥပဒေကိုသေချာမဖက်ကြည့်ရသေးဘူးပတ်စံအားကောင်းနေအရာကအမဟိုအမှန်ဖြစ်စေပြီးအမှန်ကိုအမှားဖြစ်စေနိုင်တယ်ငါအဲ့ဒီမျိုးလိုချင်တယ်မရရတဲ့နီးနဲ့မေစာချုပ်ကိုယူခဲ့ပါဆရာသူတို့မှမေစာချုပ်မူရင်းရှိနေရင်ဘယ်လိုလုပ်မလဲမင်းမာတွေပြောနေရလဲသူတို့မှရှိနေတဲ့မေစာချုပ်ကအတူလေအစ်စ်ကငါတို့မှရှိတာနားလဲတယ်နော်ရမဟာဆင်းကအကြေးထားရည်ပြီးတော့ရှင်နေရဲ့လက်ထဲကနေစားရွက်စားတဲ့နေကိုလှမ်းယူလိုက်ပါတယ်ဒီလိုနဲ့ရမဟာဆင်းကဂျနကီနဲ့ဟီထရီတို့ရဲ့မျိုးကိုလူယူနိုင်ခဲ့ပါတယ်ရမဟာဆင်းရှင်ဒီလိုလောက်တာမှားနေပြီနော်ငါ့မနာရီမနာရီလာတင်ပေးမနေနဲ့မင်းတို့ငါ့မြေပေါ်မှာနေလာတာကြပြီအခုမှပဲတရားခွင်ကငါ့ရဲ့အပိုင်မြေဆိုတာကိုတတ်မှတ်နိုင်ခဲ့တာအဲ့လာကိုမြန်ငါ့ကိုအမှားမှန်တွေလာပြောနေသေးရဲ့အခုချက်ချင်းဒီကနေထွက်သွားကြတော့ Boss ရှင်မားနေပြီနော် Hey သူတို့ကိုမထုတ်လိုက်ကြစမ်းရမဟာဆင်းရဲ့လူတွေရောက်လာပြီးတော့သူတို့မိသားစုကိုဝိုင်းရိုက်လိုက်ကြပါတော့တယ်သူတို့ကောင်းတဲ့ရနေအဲ့ဒီယူချောင်ချောင်တွေးတွေကိုဆက်တော့ရဲ့အထိရိုက်ကြစမ်းရမဟာဆင်းရဲ့လူတွေကသူတို့မိသားစုကိုမညာမတာရိုက်ကြပါတယ်။ရမဟာဆင်းကလည်းသူ့ရာနာကိုသုံးချပြီးတော့ဆင်းရဲတဲ့သူတွေကိုနိုင်ကျင်နေရပါ။အဖေ၊အမေ၊သမီးတွေထွက်လာပြီ။ဂျန်နကီယောက်ျားဟီထရန်ကသူ့သမီးတွေကိုဝင်းကားရရင်နဲ့ခေါင်းကိုရိုက်မိပြီးတော့မြေပြင်ပေါ်ကိုလဲကျသွားခဲ့ပါတယ်။ရှင်မှတ်ထားရမဟာဆင်း။တနေ့ကျရှင့်ကိုပြင်ပေးဆက်ခိုင်းမယ်။ဂျန်နကီရဲ့သမီးနှစ်ယောက်လုံးစီကနေသွေးရည်အများကြီးထွက်လာခဲ့ပါတယ်။ဂျန်နကီကပါမြေကြီးပေါ်ကိုလဲကျပြီးတော့တစက်ဆက်တုံနေခဲ့ပါတယ်။သူမမတက်ထားရနိုင်လို့ကြည်လိုက်တော့သူသမီးနှစ်ယောက်နဲ့ယောက်ျားကမလို့တော့ပါဘူးသူတို့တည်သွားကြပါပြီငါမိသားစုကိုတက်ပြစ်တယ်မကောင်းစိုးပါလေငါမိသားစုကိုတက်ပြစ်ကြတယ်ဂျာနကီလည်းရဲစခန်းကိုပြေးပါတော့တယ်ဒါပေမဲ့သူမရောက်ခင်မှာပဲရဲစခန်းမှာရမဟာဆင်းကရင်ရောက်နေပါတယ်ဆရာဒီမှာထိုင်ပါဆရာကိုစောင့်နေတာဆရာဒီမှာကောင်းစိုးပါရကျမမိသားစုကိုတက်ပြစ်လိုက်ပါတယ်ဘာတွေလာပြောနေရလဲဆရာရှိမှထိုင်နေတဲ့ရမဟာဆင်းကကျမတို့ဇီယာနေမြေကိုမတရားလူယူပြီးတော့ဒီနေ့ကျမရဲ့မိသားစုကိုပါဒုံနဲ့ရိုက်တက်ပြစ်လိုက်ပါတယ်ဒုံနဲ့ရိုက်တက်တာဟုတ်လား
ပါတယ်ဒုံနဲ့ရိုက်တက်တာပါမင်းယူနေပြီလားဘာအသိပဲမရှိတာတွေလာပြောနေရလဲသူကငါနဲ့ဒီနေရာမှာတစ်ချိန်လုံးထိုင်နေတာဆရာဆရာတို့ကဥပဒေကိုကောက်ွယ်ရမှာပါတရားစွဲကောင်တွေကိုကောက်ွယ်ပေးနေရင်ဘ누구ကတရားမျှတမှုကိုရနိုင်တော့မှာလဲအဲစကားကိုကြားတော့ရမဟာစင်ကရန်ကိုစီဆူသွားပါတယ်ဆရာ तू ကယူနေတာဘာလို့ကျွန်တော်မတရားအပြစ်လိုက်ရှာပြီးတော့ရန်လုံးတွေလည်းမသိတော့ပါဘူးကျွန်တော်ဒီစကန်ထဲမှာပဲတစ်ချိန်လုံးထိုင်နေတာသုံးမိသားစုကိုဘယ်လိုလုပ်ပြီးရိုက်တက်လို့ရမှာလဲရှင်တို့အလုံးအပြစ်ခံရလိမ့်မယ်ဘလို့အပြစ်လဲကွစောင့်ကြည့်နေလိုက်ပေါ့သူမရဲ့ပူလောင်မှုနာကျင်မှုတွေကပတ်စံရဲ့ရှေ့မှာတော့ဘာမှမတတ်နိုင်ခဲ့ပဲနဲ့ရဲစခန်းထဲကနေမောင်းထုတ်ခံလိုက်ရပါတယ်ဒါနဲ့ပဲသူ့ယောက်ျားနဲ့သမီးနှစ်ယောက်ရှိတဲ့နေရာကိုပြန်လာခဲ့တာပေါ့သူမကအလောင်းတွေနားမှာကြာရင်နေပြီးတော့ခက်ခါတိတိငိုကြွေးပါတော့တယ်ရှင်နာလိုက်တာရှင်နာလိုက်တာပြီးရနဲ့တာဖာရီကိုမိရှို့ပြီးတော့မိတိချိုပေးလိုက်ပါတယ်ပြန်လာတဲ့လမ်းမှာမြေထဲမျောနေတဲ့စွန့်ပြေလောင်းတစ်ခုကိုတွေ့လိုက်ရတယ်။အဲလောင်းကကံမမတောင်းတင်နေပြီးတော့ခွေးတွေကဝိုင်းဟောင်ကြတယ်။အဲ့ဒါအောင်မြင်တော့ဂျန်နကီရဲ့စိတ်ထဲမှာနာကျင်လာခဲ့တယ်။အခုအချိန်ရစပြီဒီနေရာငါ့ရဲ့အိမ်ပဲ။ငါ့မှာဘယ်သူမှမရှိတော့ပေမဲ့ဒီစုံတယောက်အတွက်တော့လိုအပ်နေရသူဖြစ်လာနိုင်တယ်။ပိုင်ရှင်မဲ့အလောင်းတွေကိုဒီနေရာစပြီမိတကိုပေးမယ်။ဂျန်နကီကလည်းအဲ့နေရာမှာပဲစွန့်ပြေလောင်းတွေကိုမိတကျိုးရင်းနဲ့နေထိုင်သွားပါတော့တယ်။အချိန်တွေတရွေ့ရွေ့ကုန်ဆုံးလာပြီးရဲ့နောက်မှာတော့ရာမဟာစင်းရဲ့တားနှစ်ယောက်ကလည်းကြီးပြင်းလာခဲ့ပါတယ်။ဒီနေ့မှအဲ့ဒီတားနှစ်ယောက်ကအရက်တွေတောက်ပြီးတော့အင်ပြန်လာခဲ့ပါတယ်။အဲ့ဒါအောင်မြင်တော့ရာမဟာစင်းကရှေ့ကနေပိတ်ထားလိုက်ပါတယ်။ဘာဖြစ်လို့လဲအဖေ။အဖေလည်းဘဝတစ်လျှောက်လုံးဒီလိုပဲနေလာခဲ့တာလေ။တားတို့လည်းဒီလိုပဲနေမှာ။ကို့ဘာသာအရက်ပဲတောက်တော့ဆေးပဲချချ။တားတို့ကြားတဲ့ဝမ်းမပါပါနဲ့။ဒီနေ့မှတော့ရာမဟာစင်းရဲ့သားတွေကရာမဟာစင်းပိုင်တဲ့ပစ္စည်းတွေကိုအကုန်လူယူပြီးတော့သူတို့အဖေကိုပါအိမ်ဝါဝါနေနှင်ချလိုက်ပါတော့တယ်။ရာမာစင်းကသူ့ဘဝတစ်လျှောက်လုံးခက်သမျှကိုထပ်တူခံစားလိုက်ရပါတယ်။မင်းတို့မှားနေပြီနော်။ပစ္စည်းတွေအကုန်ငါပိုင်ပဲ။မင်းတို့တရားစွဲမယ်။အဖေကြိုက်တာလို့တရားခွင်ကအဖေကိုတက်တည်တောင်းမှာပဲ။ကျွန်တော်တို့မှာတက်တည်ရရှိပြီသား။ဒီမှာတွေ့လား။ဆရာထဲမှာကကျွန်တော်တို့နာမည်နဲ့ပြီးဒါကအဖေရဲ့ရှင်းနေမဟုတ်ဘူး။ကျွန်တော်တို့အရှင်းနေ။မျက်မှန်လေးပေးလိုက်ပါဦး။လက်မှတ်လေးကိုသိချင်ရအောင်လို့သူကတနေ့ကုန်ဟိုလျှောက်သွားဒီလျှောက်သွားနဲ့ပေါင်းမှုစားဖို့တော့ပတ်စံတော်မရှိခဲ့ပါဘူး။တနေ့လမ်းပေါ်မှာလျှောက်သွားနေတော့ထရက်ကားတိုက်မိပြီးတော့နေရာမှာတင်ပွဲချင်းမိသေးတော့ပါတော့တယ်။သူသားတွေကလည်းသူတို့အဖေသေးတဲ့တရင်ကိုတရင်စာမှာတွေ့လိုက်ကြပါတယ်။သေတာပဲကောင်းပါလေ။ဒီတိုင်းပြစ်ထားလိုက်ပါကွာ။သူ့စိတ်ရင်းနဲ့သူသွားလိုက်မယ်။ရာမာစင်းရဲ့လောင်းကမိလောင်နေပါတယ်။ဂျန်နကီကမိရဲ့ကိုကြည့်နေပြီးပါတယ်။အဲ့ဒီအချိန်မှာပဲမိတဲ့ချို့ဖို့အတွက်နောက်ထပ်လောင်းတွေထပ်ရောက်လာခဲ့တာကိုတွေ့ရမှာပါ။